drone တွေချတဲ့ခါမှာအထဲမှာပို့ပြီးတော့ sniper တွေနဲ့ထောက်ထားပုံရပါတယ်နော်အထဲမှာဒီရဲတပ်ဖွဲ့ဝင်เนี่ยဆန္ဒကျွန်တော်ပြောတော့ဗျာလောင်ချိုင်နဲ့ထဲခံထားရတဲ့ဒီရုံတငယ်လေးတွေကြွက်တငယ်လေးတွေလို့ဖြစ်နေတယ်အဲ့မဲ့သူတို့လည်းဟိုကဝင်လို့မရအောင်သမီးတွေကမျိုးသမီးတွေရဲ့လာစင်တော့ပစ္စည်းအောင်သူတို့ရဲ့ကြီးဝါတွေမှာမရှိလို့ဖြစ်တယ်လို့လည်းဖြည့်ရှင်းနေရတယ်လို့ပြောဆိုမှုတွေရှိပါတယ်နောက်တစ်ခုကကျွန်တော်တို့ကလေးတွေကိုယ်ဝန်ဆောင်မျိုးသမီးတွေမိဖွားတဲ့အခါမှာသူတို့အဆင်ပြေတယ်လို့ပဲလက်တယ်နဲ့မွေးဖွားရတဲ့အခြေအနေတွေရှိတယ်ပြီးကျွန်တော်တို့ကလေးမိဖွားတဲ့အခါမှာတိတ်ဆုံးနှုံးတွေလည်းမြင့်တက်တယ်လို့သူတို့အဲ့ဒီဒေသမှာရှိတဲ့ပြည်သူစစ်ကောင်းဆောင်တွေကနေပြီးတော့ဆက်သွယ်ပြောဆိုပါတယ် Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်အခုတင်ဆက်ပေးမယ့်သတင်းလေးရတော့ဗောနော်ပြည်သူစစ်တီဦးဆုံးတဲ့12ရွာမှာဗောနော်အစားအသောက်တွေပြက်လက်နေတယ်ဆိုတဲ့အကြောင်းကိုတင်ဆက်ထားတဲ့ကြော်ဆိုးရဲ့ဗီဒီယိုနဲ့အတူနောက်မှာကရင်ပြည်နယ်မှာဗောနော်သူတို့အောင်ပွဲတွေနိုင်ပါတယ်ဆိုပြီးသူတို့ကြောဝါနေတဲ့အချိန်မှာပဲတခြားရခိုင်ဘက်မှာဗောနော်ရခိုင် area ဘယ်လိုမျိုးသူတို့ကိုတုတ်လိုက်လဲဆိုတဲ့ဟာကိုသူတို့ကြွက်တီနွားတွေနဲ့ဗောနော်သူတို့စစ်သားတွေကိုခိုင်းနှိုင်းထားတယ်ပြောင်းပြီးမှောင်မောင်ရဲ့ဗီဒီယိုလေးကိုကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့အချိန်မဆွဲဘဲနဲ့ကျွန်တော်တို့ Twitter reaction လုပ်ကြည့်လိုက်အောင်နော်သူရတဲ့ဘုဆက်ပြီးတင်ပြပေးချင်ပါလေဒါကတော့ကံကောင်းတဲ့ကလေးမျိုးနဲ့ဈာမရှိတဲ့ပြည်သူစစ်ဆက်နေရရိတ်ခါပြတ်တောက်မှုနဲ့ကြုံတွေ့နေရတဲ့အခြေအနေပါမကွေးတိုင်းဒေသကြီးကံကောင်းမျိုးနဲ့စကိုင်းတိုင်းဒေသကြီးကလေးမျိုးနဲ့ဈာမရှိတဲ့ပြည်သူစစ်ဆက်နေရရိတ်ခါပြတ်တောက်မှုတွေနဲ့ကြုံတွေ့နေရတယ်လို့အဲ့ဒီကြီးရောက်မှနေတိုင်းနဲ့ပြည်သူစစ်ခေါင်းဆောင်တွေစောင်းနိုင်ဆရာတော်တွေကကျွန်တော်တို့ကိုဖုံးဆက်ပြီးအချိန်ချင်းဆက်သွယ်ပြောဆိုကြပါလေသူတို့ရင်ဆိုင်နေရတာကလာမဲ့ကျောင်းဖွင့်ရာစီမှာနံပါတ်1ကျောင်းဖွင့်နိုင်ဖို့နံပါတ်2ကတော့ကြီးရောက်တဲ့မှာရိတ်ခါပြတ်တောက်မှုတွေကိုရိတ်ခါပြတ်တောက်နေရတဲ့အခြေအနေကိုနိုင်ငံတော်ကနေဖြေရှင်းပေးဖို့ဒီကြီးရွာတွေမှာရိတ်ခပြတ်တောက်မှုတွေကြောင့်ကြီးရွာမှာရှိတဲ့ဒေသခံတွေကအခြားသောသူတို့ရဲ့ဆွေမျိုးတွေရှိတဲ့ရွာတွေမှာတွားရောက်ခိုးလုံနေရတယ်ဆိုတဲ့ကိစ္စအဲ့လိုခိုးလုံနေရတဲ့အတွက်အချို့သောကြီးရွာတွေက PDF တွေအားကောင်းတဲ့ရွာတွေဖြစ်တဲ့အတွက်ဒီပြည်သူစစ်ရွာကနေပြီးတော့ထွက်ခွာလာတဲ့လူငယ်လူရွယ်တွေကို PDF တွေကဖမ်းဆီးတယ်ဖမ်းဆီးပြီးတော့စစ်တပ်နဲ့တက်ပြီးတော့သူတို့ရဲ့စစ်သားဆွေဆောင်ရေးတွေလုပ်နေတယ်လို့ပြောပါတယ်နောက်ထပ်တစ်ချက်ကတော့ကျွန်တော်တို့ဒီလောက်ပါအောင်အမျိုးသမီးတွေလာစင်တော့ပစ္စည်းအောင်သူတို့ရဲ့ကြီးရွာတွေမှာမရှိလို့ဖြစ်တယ်လို့လည်းဖြည့်ရှင်းနေရတယ်လို့ပြောဆိုမှုတွေရှိပါတယ်နောက်တစ်ခုကကျွန်တော်တို့ကလေးတွေကိုယ်ဝန်ဆောင်အမျိုးသမီးတွေမိဖွားတဲ့အခါမှာသူတို့အဆင်ပြေတယ်လို့ပဲလက်တယ်နဲ့မွေးဖွားရတဲ့အခြေအနေတွေရှိတယ်။ပြီးကျွန်တော်တို့ကလေးမိဖွားတဲ့အခါမှာတိတ်ဆုံးနှုံးတွေလည်းမြင့်တက်တယ်လို့သူတို့အဲ့ဒီဒေသမှာရှိတဲ့ပြည်သူစစ်ခေါင်းဆောင်တွေကနေပြီးတော့ဆက်သွယ်ပြောဆိုပါတယ်။အဲ့ဒီပြည်သူစစ်ဆက်နွေရွာကိုပြည်သူစစ်ဆက်နွေရွာကဂံကောင်းတဲ့ကလေးကြမ်းမှာရှိတယ်။အဲ့ဒီဂံကောင်းတဲ့ကလေးကြမ်းမှာရှိတဲ့ပြည်သူစစ်ဆက်နွေရွာကိုဆက်နွေရွာနဲ့မျိုးနဲ့ချိတ်ဆက်ထားတဲ့လမ်းကြောင်းတွေမှာ PDF တွေကဒီလမ်းကြောင်းတွေပိတ်ဆို့တယ်ကိုဘက်ကလည်းကလေးဘက်ကလည်းပိတ်ဆို့တယ်ဒီဘက်ကဂံကောဘက်ကလည်းပိတ်ဆို့တယ်ဂံကောဘက်နဲ့ဒီကလေးဘက်ပိတ်ဆို့တဲ့အတွက်အဲ့ဒီမှာရှိတဲ့ဆက်နေရွာကသူတို့ဒေသမှာထွက်တဲ့ကောက်ပွဲသီးနှံတွေကိုလည်းမျိုးပေါ်တော်ရောက်လို့မရဘူးအခြေခံစားတောက်ကုန်တွေကျမကြီးပစ္စည်းတွေတကိုကြီးသုံးပစ္စည်းတွေပေါ့ဗျာအမျိုးသမီးတကိုကြီးသုံးပစ္စည်းအပါဝင်အခြားသောပြည်တယ်လို့လည်းမရဘူးနောက်ဆုံး73စီတော်မှကျွန်တော်ဝယ်ယူလို့ရတဲ့အနေအထားမှာမရှိတော့ဘူးအဲ့လိုအနေအထားရှိတယ်နောက်ထပ်အဆိုးဆုံးအခြေအနေက3နှစ်တာကာလအတွင်းမှာပြည်သူစစ်ဆက်နွေရွာမှာရှိတဲ့ကြေးဝါသူကြေးဝါသားတွေပိုင်ဆိုင်တဲ့ကောက်ပဲသီးနှံတွေတင်းပယ်နံတင်းကကျွန်တော်ထောင်းနဲ့တောင်းနဲ့ရှိရှိပါလေအဲ့ဒီအခြေအနေကလက်ရှိရောင်းလို့လည်းမရဘူးတော့တချို့တော့ဒီကောက်ပဲသီးနှံပိုးထိုးတဲ့အနေအထားတွေတွေ့တယ်ဒီလိုကောက်ပဲသီးနှံနဲ့ပတ်သက်ပြီးတော့နိုင်ငံတော်ကနေပြီးတော့ဂျောင်းဝင်ပြီးတော့ဝယ်ယူပေးဖို့သုံးဖို့နိုင်ငံတော်ကနေပြီးတော့ဒီလမ်းကြောင်းပြတ်တောက်နေတဲ့လမ်းကြောင်းကိုဖွင့်ပေးပြီးတော့ဒါမျိုးပေါ်မှာရောင်းချခွင့်ရဖို့ဒါတွေကိုဖြည့်ရှင်းပေးဖို့ဒေသခံမှာဒေသခံပြည်သူစစ်ကောင်းဆောင်နေတဲ့ဆရာတော်တွေကတော့ဒါတောင်းဆိုမှုတွေရှိနေပါတယ်အဲ့ဒီရွာတွေကတော့မြောက်ခရမ်းဟန်တာဝရီကုတ်ကာကြန့်တာလက်ကြီးရှိလက်ကြီးအနောက်ဝင်းဝမန်တာကြောက်ပြုတ်ကြောက်ဆယ်ပြီးအင်းရွာတရတော်အဲ့ဒီရွာတွေပေါ့ဗျာဆန်းတဲ့ရွာရှိပါတယ်ဒီနေ့မှာဒီမှာရှိတဲ့ဒီပြည်သူစစ်ခေါင်းဆောင်တွေရောဆရာတော်တွေကမိတ်ပါတယ်ဒီဒေသမှာရှိတဲ့ဒေသခံပြည်သူတွေအပါဝင်ကလေးငယ်တွေရဲ့ပညာရေးအသက်ကြီးရွယ်တွေရဲ့ចောင်းចောင်းမှုကင်းစွာအသက်ရှင်ရည်တည်ခွင့်လူငယ်လူရွယ်တွေပညာသင်ကြားခွင့်မဆုံးရှုံးအောင်လိုအပ်တဲ့စက်သားကိုသူတို့ထုတ်ပေးမယ်တပ်မတော်ကဦးဆောင်ပေးပါတပ်မတော်ရဲ့နောက်မှာပြည်သူစစ်တပ်ဖွဲ့ဝင်တွေကျေးဝါသူကျေးဝါသားတွေကတပ်မတော်ရဲ့နောက်ကနေလိုက်ပြီးတော့ဒီအကြမ်းဖက်တွေကိုသူတို့တိုက်ထုတ်မယ်လို့မိန့်ပါတယ်အမျိုးသမီးတူကလည်းသူတို့လက်ထက်မှာဒဇင်နိုင်ရင်ဒဇင်နဲ့အကြမ်းဖက်တွေကိုတုတ်တင်မယ်။ပေါက်တူးနိုင်ရင်ပေါက်တူးနဲ့တုတ်တင်မယ်။ကိုင်းခုံတာနိုင်တဲ့မိန်းမကကိုင်းခုံတာကိုကင်ပြီးတော့သူပြောတဲ့စကားလုံးတွေကဟိုဟိုတုန်းကနော်ဟိုတုန်းကလူတွေတုံးတဲ့စကားလုံးတွေပေါ့နော်သူပြန်တုံးတယ်။ဒီအကြမ်းဖက်တွေကိုတုတ်တင်မယ်လို့ပြောပါတယ်။ဒါကျွန်တော်တို့အဲ့ဒီဒေသမှာရှိတဲ့ပြည်သူစစ်ခေါင်းဆောင်တွေ
sarong tangga roh ni nih, jono satu dua bih biasa ni, cini wa. Lagi mah, terus mah jisai ni ada. Jika pihak ramu dijang, pintu tu jual mah sini, dia kering, acah tau jual itu tu suh tua ni, suh tua ni tu, di suh tua ni tu dia songsong buka, ni mah bau tua ni, luang luang ni ko pihak ka, tu tu suh tua ni, kau yang ko pihak mih suh kah ni, ni lu cini ni lah, cini ni. ตาจองไอ้ที่ตามมาชื่อแกเลยเนี่ยกังก็จำมาชื่อแกปีตุสิสั่นเลยอ่ะก็มีดมีดูปีตุสิเทมาป่าวเนี่ยลุงเอลุยดูเลยก็ตัวนายอะไรนะเกิดอะไรตัวโจโซ่เยอะเนาะที่ตัวปีตุสิเนี่ยตัวเราเข้าอยู่ในเชนเลยที่ทุกปีปีอะไรผ่านเนาะเจเนฮาร์ยาร์ตัวฟอร์ชอร์ชอบเทนเนาะ ก็ส่งกลุ่มปีตัวเลขมาเนาะนอตเทปเนาะดีบ่มาพียงจีกลุ่มเลขมาเนาะเชลล์จีเอาเนาะเป็นรีบบอกเนาะเชลล์รู้ดียาชีเกเรตเดินเนี่ยยาวบ่ชิปเปียนี่เลยยาลีมาเซมิกองซี่ยาเลยจงตุยนี่ยาวเลยเชลล์รู้ว่าอายุสั้นเนี่ยอายุสั้นเนี่ยกินปีเนี่ยอายุสั้นนี่ยาเลยก็ชิมปีเนี่ยอายุสั้นเนี่ยยาลีมาคือจำเราเนี่ยเนี่ยมาไหนเงี้ยมาบ่เนาะเซมิเนี่ยบ้องส่งพื้นฐานได้ทั้งนั้นเลยสิเนี่ยอะไรมา ดูไปบาลสุดเลยใช่ไหมจะขายปีเนี่ยเลยป่ะดูจะขายปีเนี่ยมาอารมณ์ที่จะได้หมดเนาะเอเอซีที่จะเอาสุดก็จะขายปีเนี่ยกูอุบลีเนาะที่นั่งไงอ่านากูจะสุดจะเพื่อดูอยู่กูจูซานเนี่ยเราจะขายปีเนี่ยที่เสด็จจะเอาสุดละเทมจ่ายยี่กาเลยยังกูที่จีจะเกิดสัตว์คุ้มจะเราจะขายปีเนี่ยมามิวอารมณ์บางเช่ามิวคนนั้นมิวเรากูเอเอก้า ยอมจะเทิงเช่าท่าไหนเนี่ยเชื่อซีท่าไหนเนี่ยว่ากันเนาะเทิงเช่าท่าไหนเราเปลี่ยนลงมาไม่ยาวเปล่าที่มีเรื่องอารมณ์อ่ะตัวมาไปก็มาไปมาไอ้เราก็ตัวก็ตัวไปมาตัวเทิงเช่าไปเลยตัวเลยเทิงเช่าไปสิว่ากันเนาะทุ่มยูเรื่องอารมณ์มาท่าไหนลูกเอเอสักครั้งเป็นยาเป็นยุบบ่เนาะยาไหนไม่สวยน้องมาเป็นแล้วก็โอ้ยยาลงมาก็งอเอลูยาไปเช่นนี้ไม่เช่นไหนบ่เนาะโอ้ยอ่องปงอ่องนี่แล้วก็มีอุปเชื่อซีไลน์ไหมโอ้ช่วยยัน
ပြန်နော်အဲ့ဒီမျိုးဝင်ထွက်နေရတော့ထိန်းချုပ်တာလို့သူတို့ထိန်းချုပ်ထားပါတယ်လို့ပြောလို့ရှိတော့လေထိန်းချုပ်ထားတယ်လို့သာသတ်မှတ်ထားပြလိုက်ပါဗျာမင်္ဂလာပါတဲ့ဦးလေးမင်္ဂလာပါကိုမောင်မင်္ဂလာပါဟုတ်ကဲ့ပါဤမွန်ကြီးမင်္ဂလာပါမိုင်မွန်ကြီးနော်ဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါကိုမောင်မင်္ဂလာဟုတ်ကဲ့အဲ့တော့သူတို့ထိန်းချုပ်ထားပါတယ်ဆိုတဲ့မြို့ခဏမြို့လောဟာတုတ်တန်တစားတင်းကျိုင်းဝါပါပဲနော်ဟိုပျက်စီးယိုယွင်းတခါတည်းဟိုဇမ်ဘီတွေတက်မှကဘာပြက်တဲ့ချိန်မှာဇမ်ဘီတွေပဲရှိတဲ့ပုံစံမျိုးအဲ့ဒါကိုမှထိန်းချုပ်ထားပါတယ်ဆိုတော့လေဂုံယူဝင်ကြွားဆိုတာနဲ့ထိန်းချုပ်နေတယ်အဲ့တော့အေးအေးကိုလည်းပြောလိုက်ပါတယ်နော်ခင်ဗျားတို့ထိန်းချုပ်လို့ဆိုတော့ထိန်းချုပ်တယ်ပေါ့ဗျာနော်တေချာတကွာတော့ခင်ဗျားအိုက်အိုအိုက်မြို့တွေမှာဂျပိုးခုတို့ခုအောင်းနေရတာပါအဲ့တော့ကျွန်တော်တို့အားလုံးကစီရေးသတင်းနဲ့ပတ်သက်လာလို့ရှိရင်နော်စီရေးသတင်းအချက်လက်တွေနဲ့ပတ်သက်လာလို့ရှိရင်ကျန်တဲ့ဒီကရင်ပြည်နယ်အရန်ကိုကရင်ပြည်နယ်ဒီကျောင်းတောင်ပိုင်းတိုင်းရတခါတို့ကအရန်ကိုရှည်တန်းရောက်နေတယ်ပေါ့အခုလက်ခိုင်ပြည်နယ်မှာဖြစ်နေတဲ့ဒိုင်းဒါလေးတွေသိဖို့လိုတယ်အဲ့တော့ကျွန်တော်တို့အာယုံဆိုင်တဲ့သူတွေအားလုံးကလည်းကျန်တဲ့နေရာတွေပဲအာယုံဆိုင်ပြီးအခုရခိုင်ပြည်နယ်မှာဖြစ်ချင်တိုင်းဖြစ်ပြက်ချင်တိုင်းပြက်နေရကြတော့ NASA ကအနေနဲ့ရေးတူထားပြီးဆောင်ရွက်တင်တယ်လို့ကျွန်တော်တို့ထင်တယ်တက်မလို့အနေနဲ့ပေါ့နော်တက်မလို့အကြီးကဲတွေအနေနဲ့ပေါ့အခုနောက်ပိုင်းမှာအနောက်ပိုင်းဒီရခိုင်ပြည်နယ်မှာဖြစ်နေတဲ့ဒိုင်းတာဆိုလို့ရှိရင်အခုလက်ရှိအခြေအနေမှာကျွန်တော်တို့စကားပြောနေကျွန်တော်တို့ခင်ဗျားတို့အေးချမ်းစွာစကားပြောနိုင်နေပြီပဲကျွန်တော်ရခိုင်ပြည်နယ်ဦးတည်တော်မောင်တော်ဘက်မှာရဲတပ်ဖွဲ့ဝင်တွေနေကြားဆောင်တပ်ဖွဲ့ဝင်တွေဟာကြီးစံနေဘုံမိုးတွေနဲ့ဟိုနေစဉ်နဲ့မြနေစဉ်နဲ့အမြငတ်ခံအပြက်ခံပြီးတော့ရင်ဆိုင်နေရတယ်။ဘာနဲ့အလားတဏတူတယ်လဲဆိုလို့ရှိရင်နော်ပြောရအောင်မှဒါအခုလည်းများပါလေအမျိုးလည်းမပြောရပါဘူးဘယ်လိုခေါ်မလဲဆိုတော့ဗျာနော်ဟိုမွေးတကောင်မွေးတွေကိုမွေးတွေကြားတွေပေါ့ဖမ်းမှုတော့တားကောင်လေးတစ်ခုတကောင်ကိုတားကောင်လေးနှစ်ကောင်သုံးကောင်ကိုလောင်ရင်းနဲ့ထည့်ပြီးထားတာလေဟာအဲ့ညမှာဘယ်လိုခေါ်မလဲဆိုတော့အဲ့ဒီမွေးတွေကလာလိုက်ကြားတွေကလာလိုက်သူတို့လည်းအထဲကိုဝင်လို့မရရခိုင်မင်းရဲ့အခြေအနေပေါ့နော်သူတို့ရဲ့အခြေအနေကထဲကဒီတားကောင်လည်းအပြင်ထွက်လို့မရနဲ့အဲ့လိုမျိုးပေးကစားထားတဲ့ပုံစံမျိုးတွေဖြစ်နေတာကိုကျွန်တော်တို့တွေ့နေရပါပြီမိကိုလေးအားလုံးမသိလားဒါတွေအားလုံးလည်းကျွန်တော်တို့အားလုံးအာယုံဝိုင်းဆိုင်တင်ပါလေခုကျွန်တော်တို့စကားပြောနေတဲ့ချိန်မှာကိုပဲနေအချိန်နဲ့အမျှ draw ဘုံးတွေအချခံနေရတယ်နေချားဆောင်တက်တရားနော်နေချားဆောင်တက်တွေ draw ဘုံးတွေအချခံနေရတယ်အဲ့တော့ကျွန်တော်ရရှိတဲ့သတင်းအရဆိုလို့ရှိရင်ကြိမ်ချောင်းနော်အမှတ်ခုနှစ်နေချားဆောင်ရဲစခန်းကိုဒီ
เอเอတွေပေါ့เนาะเอเอတွေကအမြဲတမ်းအမြဲတမ်းဝင်ဝင်ပြီးတိုက်ခိုက်တယ်တိုက်ခိုက်တော့အဲ့ဒီဒီနေချားဆောင်ရဲစခန်းကအပြင်ကိုလည်းထွက်ပြီးတိုက်လို့မရဘူးအပြင်ထွက်တိုက်လို့ရှိရင်ဒါအမိတ်မပေးထားဘူးအထဲမှာပဲနေပြီးတော့ခုခံနေရတယ်ခုခံနေရခါတော့ဟိုเอเอဒီစေသွေးကြောင့်အုပ်စုတွေကလည်းအထဲကိုတော့ဒီမြေပြင်တက်နေတဲ့သူတို့ဝင်မလာရဲဘူးဒါပေမဲ့အဝေးကနေပြီးတော့ drone ဘုံနေချ drone ဘုံနေချလုံးဝကိုစိတ်တက်တွေပျက်စီးအောင်လုပ်နေတာပေါ့နော်အဲ့တော့ drone ဘုံနေချတဲ့ခါမှာအထဲမှာပြီးတော့ sniper တွေနဲ့ထောက်ထားပုံရပါတယ်နော်အထဲမှာဒီရဲတပ်ဖွဲ့ဝင်တွေကဆန္ဒကျွန်တော်ပြောတယ်ဗျာလောင်ချိုင်နဲ့ထဲခံထားရတဲ့ဒီရုံငယ်လေးတွေကြွက်ငယ်လေးတွေလို့ဖြစ်နေတယ်ဒါပေမဲ့သူတို့လည်းဟိုကဝင်လို့မရအောင်အဲ့တော့ไอ้หลองจ้ายโหดีเอเอตับแผ่วเว1000รอบก็ไม่ย่าย่องไก่ผ่องนะไก่เผ็ดนี่ตะซี้เนี่ยไก่เผ็ดไล่ตั้วเนี่ยไก่เผ็ดไล่เนาะไม่ย่าเองตรอบงเนี่ยเจ๊ไล่ไอ้ปုံสันမျိုးวะเปียเนาะเราดาอุบมาไปดาบาตลอดย้ายเนี่ยอุบมาမျိုးแล้วผิดตั้วနိုင်เนี่ยตะเกเล่ผิดเนี่ยดีอุบมาได้ผิดเนี่ยเอาเนาะยုံเล่จั่วกลีดิโหหลองจ้ายแท้ดามั้ยแล้วก็จ้าดิมวยดิโหลาไล่ล่ะไอ้หลองจ้ายโหไก่ผ่องเลยอ่ะอยู่สุดแล้วปုံสันမျိုးผิดเนี่ยอะแล้วกองนี่ก็เลยลาได้တော်ကြရကိုက်ဖောက်ကြည့်တယ်မရတယ်မရလို့ရှိရင် drone နဲ့ချတယ်မရလို့ရှိရင်လက်နက်ကြီးနဲ့ပစ်တယ်မရရင် sniper နဲ့ပစ်တယ်အာအဲ့လိုမျိုးလုပ်နေတယ်ဒါလာပေါင်းများစွာပါနော်တစ်လနှစ်လလောက်ထိအောင်တောင့်ခံထားတယ်တောင့်ခံတာနောက်ဆုံးပိတ်တော့ဗျာနော်ဟိုဘလောက်ကြီးကြံခံနေမှာလဲဗျာနော်ရေမချိုးရနော်စားဝင်းနေမပြေဆုံးအဲ့လိုအခြေအနေမျိုးမှာအဲ့စခန်းကဒီနေကြားဆောင်တပ်ဖွဲ့ဝင်တွေကတဲ့နောက်ဆုံးပိတ်တော့ပြန်ပြီးတော့ဖောက်ထွက်ခဲ့ကြတာပေါ့ဗျာနော်ဖောက်ထွက်တဲ့ခါမှာလဲဖောက်ထွက်တာတိသွားတဲ့ခါမှာအဲ့ဒီအေအေဖွဲ့ကအနောက်ကနေထက်ချက်မကွာလိုက်ပြီးတော့ပြခတ်ပြီးတော့လိုက်ပြီးနှိမ်နေတယ်နှိမ်နေတဲ့ခါမှာကျွန်တော်တို့တပ်ဖွဲ့ဝင်တွေနောက်ဆုတ်တယ်ဆိုတာလေဟိုကာပစ်ပြဖို့ချမ်းဟလာပြေးတဲ့သူကပြေးနောက်ထပ်ကာပစ်ပြဖို့ချမ်းပြေးတဲ့သူကပြေးအဲ့တော့အဲ့လိုပြင်းနေနေကြောင်တပ်ဖွဲ့ဝင်တွေစတေးပေးရတာပေါ့ဗျာနော်ဟုတ်ပြီမင်းတို့ရံပြေးပေးခင်းပြီးတော့ဟလာငါနေခဲ့မယ်ဒီပုံစံမျိုးနောက်ဆုတ်ကြမှာပါကျွန်တော်သုံးသက်တွေးခေါ်လို့ရတာပေါ့ဗျာနော်အဲ့လိုမျိုးခုကျွန်တော်တို့ခင်ဗျားတို့စကားပြောနေတဲ့အချိန်တွေမှာပဲကြုံတွေ့နေရတဲ့အခြေအနေတွေကိုပြောပြတာပါအဲ့တော့ခင်ဗျားတို့ပြေးနေပေါ့အဲ့တော့တပြေးနေတဲ့ကျောင်းတော်တက်ဖွဲ့ဝင်နေကြာဆုံးတဲ့သူကကြာဆုံးတဲ့အရှင်ဖမ်းမိတဲ့သူကမိတယ်အဲ့လိုမျိုးပြေးတော့စစ်ပွဲမှာပြအေအေကလည်းမိတဲ့ခါမှာမိတာနဲ့ဟိုကျွန်တော်တို့ကြားသိရတဲ့လောက်ဆိုလို့ရှိရင်ဒါမျိုးပေါ့လက်နက်ချရင်တော့တမျိုးပေါ့လေနော်လက်နက်မချဘဲနဲ့ဆိုတော့ခါကြတော့အဲ့လိုမျိုးများပြစ်တတ်နေလားနော်အေအေကလည်းတပ်ဖြတ်ဖြစ်တယ်လို့ကျွန်တော်တို့ကြားသိရပါတယ်အဲ့တော့တနက်ချတဲ့သူတွေလည်းဒါမသေးချပါဘူးအေးအေးနေနဲ့သူတို့ကြွေးတာမွေးတာလည်းတော့ပြနေရမယ်ကျွန်တော်တို့မသေးချတဲ့သတင်းတွေပေါ့အတီးပြုတ်လို့တော့မရသေးပါဘူးကျွန်တော်တို့ကြားသိရတဲ့သတင်းအရဆိုလို့ရှိရင်မနက်ပိုင်းမှာထမင်းကြွေးတယ်ဗီဒီယိုကသူတို့အေးအေးဆိုရင်တိတ်ပြီးတော့အပြစ်မပြောရတော့နော်သူတို့ပြောတဲ့နောက်ပိုင်းမှာအေးရပြင်းပြန်ဖော်တဲ့ခါကျသူတို့အရှက်ကွဲတာပေါ့နော်ဟောတော့လေဒီတင်ပေါ်ပေါ်မှာလူ900လောက်သူတို့လူတွေတက်ပါတယ်ဆိုကြော်ညာတာအော်နေကြတာပေါ့နော်နောက်ကျမှဒီဗီဒီယိုဖိုင်နဲ့ထွက်လာပြီးသူတို့ထမင်းကြွေးတဲ့ပုံထွက်လာသူတို့အရှက်တွေကွဲရောပေါ့နော်အခုလည်းသူထိမ့်ပြီးပြောနေတာမပြောရဘူးဘာရိုက်ပြညနေပိုင်းကျတော့လက်ပြန်ကြီးတုတ်ပြီးတော့တခါလဲဟိုသူတို့လှုပ်ချင်တာလှုပ်လိုက်သူတို့လိုမျိုးအချင်းချင်းပြန်မှတ်လာအဲ့လိုမျိုးတွေအထိကျွန်တော်တို့ကြားသိနေရတယ်အဲ့တော့အဲ့စခန်းကနေပြီးတော့ဖက်ပြေးလာကြတယ်နောက်ဆုတ်လာကြတော့ခွာစစ်ဆင်လာကြတော့ခွာစစ်ဆင်လာတဲ့အတိုင်းတာမှာနောက်ဆုံးပိတ်ကျွန်တော်တို့ဘယ်မှာရောက်လဲဆိုရှင်အဲနောက်ဆုံးပိတ်လမ်းပါအောင်ကြာနော်ဒါနာရောက်မှာအားလုံးကဒီအေးအေးလက်နဲ့ချခိုင်းတယ်ဒါပေမဲ့ဒီတရင်မှုကလက်နဲ့မချဘူးမချဘဲနဲ့ပြန်ပစ်တယ်ပြန်ပစ်တော့နောက်ဆုံးပိတ်တော့ကြံခဲ့တဲ့သူလည်းကြံခဲ့တယ်။ဒါမျိုးတော့ဒီဆုတ်လာတဲ့စစ်ကြောင်းကနောက်တိုင်းဌာနချုပ်နဲ့ပြန်ပြီးပူးပေါင်းလာနိုင်ခဲ့တယ်။ဆိုလိုချင်တာဒီနေရာမှာကျွန်တော်ဗားရီသွားတွေ့ရဲဆိုတော့ခင်ဗျားတို့အားလုံးကပြောပြောနေတဲ့ဒီရဲတပ်ဖွဲ့ဝင်တွေရဲတပ်ဖွဲ့တွေသွေးမနှဲပါဘူးဗျာဟုတ်လား။ဒီလိုပြအေးအေးလိုမနစ်တနေရာမှာလက်နက်ကင်နဲ့ဟုတ်လားအဖွဲ့စည်းတောင်မှသွေးမနှဲရင်ဒီနယ်ခြားဆောင်တပ်ဖွဲ့ဝင်တွေဆိုတာမြန်မာနိုင်ငံရဲတပ်ဖွဲ့မြန်မာနိုင်ငံရဲတွေမြန်မာနိုင်ငံရဲလူကရဲတွေဟောပြဒီနေရာမှာကျွန်တော်ပြောရင်ရဲတို့အေအေတို့စစ်သားတို့ဆိုလို့ရှိရင်လည်းကျွန်တော်ခွဲခြားရရအောင်မယ်เนาะကဲတော့ပြောရမှာပဲပြီးတော့ဒီလောက်ပါပဲเนาะအရှိကြီးတော့ရှိပါသေးတယ်เนาะအဲ့ဒီတော့ဒီနေ့ကတော့ဘောမတွေကြီးခွဲခါမှာเนาะတို့ဒီကရင်ပြည်နယ်မှာတို့နိုင်ပြီဆိုကြွေးကြော်နေတဲ့အချိန်မှာပဲရခိုင်တွေကဘယ်လိုမျိုးတုတ်လိုက်လဲဆိုတော့သူပြောပြတာဖြစ်ပါတယ်เนาะဟိုမှာရုံတငယ်တွေလို့ကြွက်တွေလို့သူခိုင်းနိုင်သွားတယ်ဗောနော်စစ်သားတွေကိုနောက်ပြီးတော့ကြော်ဆိုးဆိုလဲကြည့်ပါဦးမှာပြီးသူစစ်12ရွာတောင်မှာဗောနော်ဟိုမှာပြက်လက်နေရေခါတွေပြက်လက်စားစရာမရှိတော့ဘူးအခြေအနေဖြစ်နေတယ်ဗောနော်အဲ့တော့တို့တစ်ဖက်မှာနိုင်တယ်လို့သာကြွေးကြော်နေတာဗောနော်တို့ရဲ့နိုင်ငံအနှံ့မှာအားလုံးကအတူတူထိုးစစ်တွေဆင်နေတဲ့ခါမှာတို့ဘက်မှာမချိမလက်ခံရတဲ့ဟာတွေကြာတော့ထုတ်မပြောဘူးเนาะအခုမှတော့တို့အခုကတော့တို့ကိုဗောနော်ထုတ်ပြောဖို့ဟိုကစာတင်လို့တို့ထုတ်ပြောရတဲ့အခြေအနေတွေဖြစ်လာတာဗောနော်โอเคဒါတွေကတော့ခုဒီမြန်မာနိုင်ငံမှာဖြစ်နေတဲ့အခြေအနေလေးပဲဖြစ်ပါတယ်เนาะโอเคအစားဆုံးကြည့်ပြီးသွားတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ